အမေရိကန်အနေနဲ့မြန်မာနိုင်ငံအပေါ်အရေးယူပိတ်ဆို့မှုတွေကိုပြန်ပြီးသုံးသပ်တဲ့အချိန်ထဲမှာအစိုးရရဲ့စွမ်းဆောင်နိုင်ရည်ကိုပံ့ပိုးပြီးတော့ပွင့်လင်းမြင့်တမှုရှိဖို့နဲ့ရင်းနှီးမြှုပ်နှံမှုတွေတိုးတက်အောင်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်နဲ့တိုင်ပင်လှုပ်ဆောင်သွားမယ်အကြောင်းအမေရိကန်အစိုးရတာဝန်ရှိသူကပြောပါရယ်ဝါရှင်တန်အခြေစိုက် CSIS မဟာဗျူဟာနဲ့နိုင်ငံတကာလေလာရေးဌာနမှာအင်္ဂါနေ့ကကျင်းပတဲ့ဆွေးနွေးပွဲအတွင်းမြန်မာနိုင်ငံရဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးငြိမ်းချမ်းရေးလုပ်ငန်းတွေအပြင်အမေရိကန်ပြည်ထောင်စုနဲ့ဆက်ဆံရေးတိုးမြှင့်နိုင်ခြေတွေအပေါ်ပညာရှင်တွေနဲ့ကြွမ်းကျင်သူတွေသုံးသပ်ဆွေးနွေးကြပါတယ်။ကိုရိုင်းသတင်းတွားယူထားတဲ့ဦးသိန်းထိုက်ဦးကတင်ပြထားပါတယ်ရှင်။မြန်မာနိုင်ငံနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်အမေရိကန်ပြည်ထောင်စုကိုရောက်လာမယ့်တစ်ချိန်တည်းမှာပဲဝါရှင်တန်ခြေစိုက်ဒီသုတေသီအဖွဲ့တစ်ခုဖြစ်တဲ့ CSIS မဟာဗျူဟာနဲ့နိုင်ငံတကာလေ့လာရေးဌာနမှမြန်မာနိုင်ငံအကြောင်းဆွေးနွေးပွဲကျင်းပကြတာပါ။ဒီဒေါ်ဆန်းစုကြည်ရဲ့ခီးစဉ်တွင်မှာအမေရိကန်ပြည်ထောင်စုကမြန်မာနိုင်ငံပေါ်ပိတ်ဆို့ရေးယူမှုတွေအားလုံးကိုဖယ်ရှားဖို့အတွက်ဆွေးနွေးကောင်းဆွေးနွေးမယ်ဆိုတဲ့သတင်းတွေထွက်နေတဲ့အတွက်လည်းမြန်မာနိုင်ငံပေါ်စီးပွားရေးအရာပိတ်ဆို့ရေးယူမှုဖယ်ရှားရေးကိစ္စနောက်မြန်မာနိုင်ငံငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိစ္စတွေကဒီဆွေးနွေးပွဲမှာအဓိကလွှမ်းမိုးခဲ့ပါတယ်။အိမ်မီရောမျိုးသားလုံခြုံရေးလက်ထောက်အကြံပေးအရာရှိဘန်ရော့စ်ကတော့စီးပွားရေးပိတ်ဆို့မှုတွေနဲ့ပတ်သက်ပြီးအခုလိုပြောပါတယ်။ So we want to make sure thatOur sanctions are not preventing the type of economic development and investment ကျွန်တော်တို့ရဲ့ပိတ်ဆို့တန်ခတ်မှုတွေကစီးပွားရေးဖွံ့ဖြိုးမှုအတွက်ရင်းနှီးမြှုပ်နှံမှုတွေတိုးဝင်လာတာကိုအဟံအတားမဖြစ်စေဖို့နဲ့မြန်မာပြည်သူတွေရဲ့လူမှုဘဝတိုးတက်ရေးကိုအထောက်အကူပြုတယ်ဆိုတာထင်ကြစေဖို့ဖြစ်ပါတယ်ဘလို့ဆုံးဖြတ်ချက်ဖဲချဆွေးနွေးချက်တွေအလုံးဟာဒေါက်တာဆန်းစုကြည်နဲ့အန်အေဒီဦးဆောင်တဲ့အစိုးရရဲ့အကြံပေးချက်တွေအတိုင်းဆောင်ရွက်သွားမှာဖြစ်ပါတယ်ပိတ်ဆို့ရေးယူမှုကိစ္စတွေဒီမဟုတ်ပဲဆိုးရရဲ့ဆွမ်းဆောင်နိုင်ခြင်းတို့မြင့်အောင်ကူညီဖို့ယင်းဒီမြုံနယ်မှုတွေကလည်းလူသမားခွင့်ရေးလေးစားလိုက်နာဖို့လက်ပေးလက်ယူကိရှင်းဖို့စတဲ့ပွေလင်းမြင်သာပြီးအောင်မြင်မှုရအောင်လှုပ်ဆောင်ရေးမှာဘာတွေလုပ်ပေးနိုင်မလဲဆိုတာကိုအမေရိကန်ဆိုးရကိုအကြံပေးဖို့လဲစီးပွားရေးကုမ္ပဏီတွေကိုတိုက်တွန်းထားတဲ့အကြောင်းမစ္စတာဘန်ရော့စ်ကပြောဆိုပါတယ်မြန်မာနိုင်ငံငြိမ်းချမ်းရေးလုပ်ငန်းစဉ်တွေနဲ့ပတ်သက်လို့လဲသူကအခုလိုပြောပါတယ် One sensitive issue in this area has beenThe role of different countries in China. ဒီနေရာမှာအကျဆက်တဲ့ကိစ္စတစ်ခုကတော့တရုတ်နိုင်ငံအပါအဝင်နိုင်ငံတကာရဲ့အခန့်ကဏ္ဍဖြစ်ပါတယ်။လူမျိုးစုံလက်နက်ကိုင်အဖွဲ့တချို့နဲ့တရုတ်နိုင်ငံရဲ့ဆက်ဆံရေးအရာပါ။အန်အေဒီဥဆောင်တဲ့အစိုးရနဲ့တရုတ်နိုင်ငံအကြားဆက်ဆံရေးကောင်းမွန်မှုအပေါ်မှာကျွန်တော်တို့အနေနဲ့အားတက်မိပါတယ်။ဒေါက်တာဆန်းစုကြည်ဘက်ကကောင်းမွန်အောင်စူးစမ်းလိုက်နိုင်တာကိုအပြုသဘောဆောင်တဲ့တိုးတက်မှုလို့ကျွန်တော်တို့မြင်ပါတယ်။ဒါကတဦးရဲရဲ့အကျိုးမဟုတ်ပါဘူး။အမေရိကန်ပြည်ထောင်စုတရုတ်အိန္ဒိယဥရောပနဲ့ဂျပန်နိုင်ငံအားလုံးမြန်မာနိုင်ငံတည်ငြိမ်ပြီးဒီမိုကရေစီနိုင်ငံဖြစ်နိုင်ရေးဟာသူတို့အကျိုးအဖြစ်လဲသတ်မှတ်ထားကြတာပါဆွေဒီဘွဲမှာစီးပွားရေးလုပ်ငန်းရှင်တူဖြစ်တဲ့ Sashpan and Associates Company က Sashpan ကမြန်မာနိုင်ငံအတွင်းစီးပွားရေးဖွံ့ဖြိုးမှုတွေရင်ဆိုင်နေရတဲ့စိန်ခေါ်မှုတွေအကြောင်းကိုရှင်းပြသွားပါတယ်သမ္မတဦးသိန်းစိန်လက်ထက်ရခိုင်ပြည်ပခစုံစမ်းရေးကော်မရှင်ထွေထွေတွင်းမှုလည်းဖြစ်လက်ရှိမတူကွဲပြားမှုနဲ့မြို့သားတည်ပြန့်ရေးအဖွဲ့ညွန်ကြားရေးမှူးဒေါက်တာကျော်ရင်လိုင်ကလည်းရခိုင်ပြည်နယ်အတွင်းကအခြေအနေတွေကိုရှင်းပြပြောဆိုသွားပါတယ်။ဆွေးနွေးပွဲမှာပါဝင်သူတို့ဖြစ်တဲ့ Renaissance Institute ကဥပပုခင်ကတော့အမေရိကန်ပြည်ထောင်စုကပိတ်ဆို့ရေးယူမှုရုပ်သိမ်းတဲ့အချိန်ထဲမှာစီးပွားရေးလုပ်ကိုင်လို့ကောင်းမဲ့ခွင့်လန်းတွေပြည်တွင်းမှာရှိလာဖို့လိုတယ်လို့သူ့အမြင်ကို VOE ကိုပြောပါတယ်။ကျွန်တော်တို့ဗမာပြည်ကိုချတဲ့ဆန်ရှင်တွေပြန်ဖြည့်ရှင်းရမှာပေါ့နော်။ဆိုတော့ကျွန်တော်တို့မှကွန်မစ်စတီကူတည်သွားရမယ်ဖြစ်ဖြစ်နည်းနည်းခိတ်တယ်မဟုတ်ပြရတယ်ပတ်စံပြ။အဲ့ဂိတ်တစ်ခုချင်းတစ်ခုချင်းကကျွန်တော်မြင်ရတော့အစီအဝိုင်းပိတ်ဆို့မှုပါ။အဲ့တော့ဒါတွေလည်းဖြည့်ဆင်းအောင်ပါ။အဲ့တော့ကျွန်တော်မြင်တော့အခုလက်ရှိဆိုးရနေတော့စီးပွားရေးရပြူပြီးတော့လောလောကူလုံးလုံးပြူလို့ရတဲ့အနေထားကိုဘယ်သူပဲဖြစ်ဖြစ်ဒါဒီဘယ်သူမှပုံပြီးခွင်လည်းမရဘူး။ဘုံပုံပြီးတော့လည်းခွင်ရနေရတယ်။လောလောကူလုံးလုံးပြူလို့ရတဲ့အခွင့်အနေထားကိုလူချင်တယ်။အဲ့လိုလုံးမှလည်းဒီအလုတ်ကိုင်ခွင်လန်းနေပြီးသူတက်ဖြစ်လာမယ်ဆိုတော့ဆိုလို့ရှိဆိုရနေတယ်ဒီစဉ်းစားထားတဲ့ဆုံးချက်စီးပွားရေးလုပ်ငန်းတွေလိုပဲမြန်မာနိုင်ငံငြိမ်းချမ်းရေးလုပ်ငန်းစဉ်တွေမှာအဟန့်အတားတွေရှိနေတယ်ဆိုတာကိုထောက်ပြသူကအရင်မြန်မာနိုင်ငံဆရာအမေရိကန်သံမတ်ကြီးဖြစ်တာဝန်ယူခဲ့တဲ့မစ္စတာဒေရစ်မစ်ချယ်ဖြစ်ပါတယ်လက်ရှိ Albright Stonebridge သုတေသီအဖွဲ့ကြီးရဲ့အကြီးတန်းအကြံပေးအဖြစ်ဆောင်ရွက်နေတဲ့မစ္စတာဒေရစ်မစ်ချယ်ကအစိုးရရဲ့သဘောထားမဟုတ်ဘဲသူ့အမြင်ကို VOE ကိုခုလိုပြောပါတယ် The biggest obstacle is mistrust.I mean there's been fighting yourself အဓိကအဟန့်အတားဖြစ်နေတာကတယောက်နဲ့တယောက်မယုံကြည်မှုပါလွတ်လပ်ရေးရာပြီးကလေးကတယောက်နဲ့တယောက်တိုက်ခိုက်လာကြတာပါဆွေးနွေးမှုတွေမှာကိုပြောချင်တာကိုပြောဖို့ထက်သူတစ်ပါးပြောတာကိုလည်းနားထောင်ဖို့လိုပါတယ်ဒီမိုကရေစီဆိုတာပြောပိုင်ခွင့်ရှိတာတခုတည်းမဟုတ်ပါဘူးနားထောင်ဖို့လည်းတာဝန်ရှိတာပါဒါကိုအစာပြိုးပြီလို့ကျွန်တော်မြင်ပါတယ်အမေရိကန်ပြည်ထောင်စုကလည်းရေရှည်ပံ့ပိုးကူညီမယ်လို့ကျွန်တော်မျှော်လင့်ပါတယ်အမေရိကန်မြန်မာဆက်ဆံရေးနဲ့မြန်မာနိုင်ငံငြိမ်းချမ်းရေးအလားအလာတွေအကြောင်းပြောကြရင်လ
ပြည်သူ ဒေတာ အခြေအနေနဲ့ ညီညာရေး ပေါ် ရိုက်ခတ်မှု လူ့အဖွဲ့အစည်းတွေ ကြားသိမြင်ရင်း ပြည်ပခါတွေ ထပ်မပေါ်ပေါ့အောင် ဒါစီအမြင်သဘောထားတွေကိုလည်း ဆွေးနွေးပွဲမှာ ပြောဆိုသွားကြပါလိမ့်ခင်ဗျာ